အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဗာမီယန်ဗီဒီယို editing online class ကနေမိတ်ဆွေတွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့မိတ်ဆွေတွေကိုကျွန်တော်ကဒီ Alight Motion မှာပေါ့နော်မိတ်ဆွေတို့ကဗီဒီယိုတွေကိုဖန်တီးတဲ့အခါမျိုးမှာဆိုရင်ဒီမြန်မာလိုရေးချင်တဲ့အခါမှာမြန်မာ font လှလေးတွေကိုဘယ်လိုထည့်မလဲဆိုတာကိုမိတ်ဆွေတွေကိုကျွန်တော်ကပြောပြပေးတာမှာဖြစ်ပါတယ်မိတ်ဆွေတို့ကကျွန်တော်တို့အင်္ဂလိပ်စာတန်းထိုးချင်တဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်တို့သူ့မှာပါဝင်တဲ့font တွေကိုအသုံးပြုရုံနဲ့တွေကိုတော်တော်အဆင်ပြေနေဖြစ်တဲ့အတွက်ကြောင့်အင်္ဂလိပ်စာတက်ကမပူအောင်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ကမြန်မာစာတန်းမြန်မာသချင်းတွေနဲ့ edit တဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကမြန်မာလိုတွေဒါရေးချင်တယ်ပေါ့နော်အဲ့ခါမှာဆိုရင်ကျွန်တော်တို့ရဲ့ဒီဗီဒီယိုကိုပို့ပြီးတော့ဆန်းသစ်သွားအောင်ကျွန်တော်တို့ကဒီ font လှလေးထည့်ချင်တယ်ပေါ့နော်ထည့်ချင်တဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ application မှာပါဝင်တဲ့ original font ကိုအသုံးပြုမယ်ဆိုရင်တော့အသုံးပြုလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့သူကဒီသူ့ရဲ့အင်္ဂလိပ်ဘာသာကိုဒါလေးသူက support ထားဖြစ်တဲ့အတွက်ကြောင့်ကျန်တဲ့ဘာသာကိုအသုံးပြုမယ်ဆိုရင်100%ထိရောက်တာကြီးမရှိဘူးပေါ့နော်အဲ့ခါမှာမိတ်ဆွေတို့ကကျွန်တော်တို့မြန်မာလို edit တဲ့အခါမျိုးမှာမြန်မာစာတန်းထုတ်ဖြစ် edit တဲ့အခါမျိုးမှာဆိုရင် font လှလေးရရင်မိတ်ဆွေတို့ကိုကျွန်တော်ကဒီနေ့မှာပြောပြပေးတာမှဖြစ်ပါတယ်Okay အဲ့အတွက်ကြောင့်မိတ်ဆွေကကျွန်တော် application အရင်ဆုံး application တစ်ခုကို download မှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်ဒီ Play Store တွေကိုတစ်ချက်သွားလိုက်ပေါ့နော် Okay မိတ်ဆွေတို့ကဒီ Play Store တွေကိုရောက်ပြီဆိုတာနဲ့ကျွန်တော်သူ့ရဲ့ search bar ကနေ Zfont ဆိုပြီးတော့ရိုက်ရှာလိုက်ပါ Okay ဒီမှာဆိုရင်ကျွန်တော်ဒီမှာ Z ပုံစံလေးရှိရပေါ့နော်အစိမ်းရောင်လေးနဲ့ပါအဲ့ကောင်လေးကိုမိတ်ဆွေတို့ကတွေ့တယ်ဆိုရင်ကျွန်တော်တို့ install လုပ်လိုက်ပေါ့နော်ကျွန်တော်ကဒီမှာဆိုရင် install လုပ်ပြီးသားဖြစ်တဲ့အတွက် open ပေါ်နေပဲဖြစ်ပါတယ်မိတ်ဆွေတို့က install လုပ်ပြီးဆိုတာနဲ့ကျွန်တော်တို့သူ့ရဲ့ application တွေကိုဒါတစ်ချက်ဝင်လိုက်ပေါ့နော် Okay သူ့ရဲ့ application တွေကိုဝင်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ဒါကပထမဆုံးမြင်ရမယ့်မြင်ကွင်းလေးပဲဖြစ်ပါတယ်မိတ်ဆွေကဒီမှာဆိုရင်ကျွန်တော်ဒီမှာအင်္ဂလိပ် font တွေကိုမှဒီ application မှာမပါတဲ့ font တွေကိုထပ်ပြီးတော့လိုချင်တယ်ဆိုရင်ကျွန်တော်ဒီမှာဆိုရင်ထပ်ပြီးတော့ရွေးချယ်လို့ရတယ်ပေါ့နော်ဒီမှာ color font တွေရှိရပြီးတော့ကျွန်တော် emoji ဆိုလည်းဒီမှာရှိရပေါ့နော် Zfont မှာ Okay ဒါကတော့ဒါ style ပုံစံမှာဒီအောက်ဆုံးမှာဆိုရင်တော့ကျွန်တော်တို့မြန်မာ font တွေအတွက်မြန်မာဆိုပြီးတော့ဒီမှာရှိရပေါ့နော်အဲ့ခါမှာမိတ်ဆွေက CO ကိုတစ်ချက်နှိပ်လိုက်ပါညာဘက်မှာရှိရပေါ့နော် CO ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာဆိုရင်ဥမိုးလက်ရည်ပြည်ထောင်စုကိုပြည်ထောင်စုရကူလာစသဖြင့်ဒီမှာကျွန်တော်မြန်မာ font မျိုးစုံကိုဒါတွေ့ရမှာဖြစ်ပါတယ် Okay အဲ့အတွက်ကြောင့်ကျွန်တော်ဒီနေ့မှာဆိုရင်ဒီကောင်လေးတွေကို down ပြီးအသုံးပြုပြပေးမယ်ပေါ့နော် Okay ကျွန်တော်ဥမိုးလက်ရည်တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ကျွန်တော်တခြားဟာ Okay ကျွန်တော်ဒီတောင်ကြီးကိုရွေးလိုက်မယ်ပေါ့နော်တောင်ကြီးကိုရွေးလိုက်မယ်ကိုလိုချင်တဲ့ဟာကိုရွေးပြီးဆိုတာနဲ့မိတ်ဆွေကဒီအောက်မှာကျွန်တော် down တော့ဆိုတာလေးရှိရပေါ့နော်သူကိုတစ်ချက်နှိပ်လိုက်ပါ Okay ဒါဆိုရင်ဒါရသွားပြီပေါ့နော်ရသွားရင်ကျွန်တော်တို့ဒီ apply ကိုနှိပ်ဆရာမလို့ပေါ့နော်နောက်ထပ်မိတ်ဆွေကလိုချင်တဲ့ဒီတခြားသောဟိုဟာတွေပေါ့နော်ဒီ font တွေကိုထပ်ပြီးတော့အောင်းတော့ဆွဲခြင်းဆွဲပါမဆွဲခြင်းလည်းရပါတယ် Okay ကျွန်တော်ဒီလောက်ပဲဆွဲပြမယ်ဆွဲပြီးဆိုတာနဲ့ကျွန်တော်ကဘာလို့မလဲဆိုရင်ကျွန်တော်တို့ Alight Motion နဲ့ကိုတစ်ခါပြန်ဝင်လိုက်ပါ Alight Motion နဲ့ကိုပြန်ဝင်လိုက်ပါနော်Okay Alight Motion နဲ့ကိုပြန်ရောက်ပြီဆိုတာနဲ့မိတ်ဆွေကျွန်တော်ဗီဒီယိုကိုဗီဒီယို edit မဲ့စီကိုတစ်ချက်သွားပါနော်ကျွန်တော်ဒီမှာဒီလိုထားလိုက်မယ်ပြီးရင် Okay ဒီတိုင်းပဲထားပြီးတော့ကျွန်တော် project ကိုဒီတိုင်းအလွယ်တကူခလို့တဲ့အလွယ်တကူတိဆောက်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်စာလေးရေးလိုက်မယ် Okay မြန်မာလိုပဲရေးလိုက်မယ်ပေါ့နော် Okay ကျွန်တော်တာယာမြန်မာလိုတစ်ခုရေးလိုက်မယ်ပေါ့နော် โ
Okay ကျွန်တော်ဒီလိုရေးလိုက်မယ်ပေါ့နော်ရေးပြီးရင်ကျွန်တော်အပေါ်မှာရှိတဲ့ပေါ်မှာရှိရပေါ့နော်ကျွန်တော် regular ဘိုးတဲ့ကိုတစ်ချက်သွားပေါ့နော်ကျွန်တော်ဒီနားမှာအဖြူကလေးနည်းနည်းပြောင်းလာအောင်ပါဗျာကာလာလေးနည်းနည်းချိန်အောင်မယ်ဖြူထားလိုက်မယ်ပေါ့နော်တည်တောင်းတော့ပြီးရင် manager ကိုနှိပ်လိုက်မယ် font ကိုတော့ကျွန်တော် font size ကိုတော့ဒီလောက်ပဲထားလိုက်မယ်ပေါ့နော်18လောက်ထားမယ်ပြီးရင်ကျွန်တော်ဒီfont ကိုပြင်มาဖြစ်တဲ့အတွက်ကျွန်တော် report တို့ regular တဲ့ကိုတစ်ချက်ဝင်လိုက်ပါဝင်ပြီးဆိုတာနဲ့ကျွန်တော်ဒီမှာဆိုရင် view of font ဆိုတာရှိရပေါ့နော်သူ့ကိုတစ်ချက်နှိပ်လိုက်ပါ okay နှိပ်ပြီးဆိုတာနဲ့ကျွန်တော်တို့ဒီဘယ်ဘက်မှာရှိရ sorry ဒီမှာရှိတဲ့အဆက်30ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ကမိတ်ဆွေတို့ကဒီညာကိုရောက်ပြီဆိုရင်ကျွန်တော်ဒီကောင်လေးတွေကအမှန်မချစ်ပထမဆုံးဝင်လာဆိုရင်ဒီကောင်လေးတွေကဒါအမှန်ချစ်တာမရှိဘူးပေါ့နော်အဲ့ခါမှာမိတ်ဆွေတို့ကကျွန်တော်ဒီမှာအပေါ်ဆုံးမှာရှိတဲ့ဒီ series ဆိုတဲ့ဟာကိုအမှန်ချစ်မယ်ချစ်ပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာ import font ဆိုတာရှိပါတယ်သူ့ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးဆိုရင်ကျွန်တော်တို့ကဒီညာဘက်ကမြင်းသုံးချောင်းနှိပ်ပါ okay နှိပ်ပြီးဆိုတာနဲ့တချို့ဖုန်းတွေမှာဆိုရင်ကျွန်တော်တို့တချို့ဖုန်းတွေမှာဆိုရင်ကျွန်တော်ဖုန်းထဲကိုကျွန်တော်ဒီလိုကိုဖုန်းမျိုးစားရှိရပါတော့အဲ့ထက်ကိုဝင်ပြီးဆိုရင်ကျွန်တော်ဒီအောက်ကနေမှဒီအောက်ဆုံးမှာရှိတဲ့ကျွန်တော်ဒီနားလောက်မှာပေါ့နော် Zfont ဆိုပြီးပေါ်ပါတယ်အဲ့ခါမှာမိတ်ဆွေတို့က i file နဲ့ကိုဝင်ပြီးတော့ဒါ download ချလို့ရပါတယ် okay ကျွန်တော်ရဲ့ဖုန်းမှာဆိုရင်တော့ကျွန်တော်ဒီနားမှာဆိုရင် Zfont မပါဘူးအဲ့အတွက်ကြောင့်ကျွန်တော်ပြန်ထွက်လိုက်မယ် okay ပြန်ထွက်ပြီးတော့ကျွန်တော်ဒီ series ဆိုတာမှချစ်ပြီးတော့ import font ကိုတစ်ချက်နှိပ်မယ်ခုနကပထမဆုံး step ကိုရောက်တာပေါ့နော်ပြီးရင်ကျွန်တော်ဒီမြင်းသုံးချောင်းကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော်အောက်ဆုံးမှာကျွန်တော်ဒီမှာဖုန်းထဲကိုဝင်မသွားဘဲနဲ့ကျွန်တော်ဒီအောက်ဆုံးမှာဆိုရင် Zfont ဆိုပြီးတော့တစ်ခါတည်းရှိရပေါ့နော် okay အဲ့ခါမှာမိတ်ဆွေကအဲ့ကောင်ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ကခုနကမြန်မာကိုဆွဲခဲ့တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာမြန်မာဆိုပြီးရှိတယ်သူကိုတစ်ချက်နှိပ်လိုက်ပါနော်အဲ့ခါမှာဒီမြန်မာ file ထဲမှာဆိုရင်ခုနကကျွန်တော်ဆွဲခဲ့တဲ့ဒီ font နေရာဆိုရင်ဒီထဲမှာရောက်နေမှာဖြစ်ပါတယ် okay ဒီမှာဆိုရင်ကျွန်တော်ဥမိုးလက်ရည်နဲ့ကျွန်တော်ဥမိုးလက်ရည်ကိုအသုံးပြုမှာပေါ့နော်အဲ့ခါမှာသူ့ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ထပ်လောက်မှာကဘာလဲဆိုရင်ခုနကကျွန်တော်ကဒီဥမိုးလက်ရည်ကို import လိုက်တယ်ပေါ့နော်ပို့လိုက်ပြီးတော့မိတ်ဆွေကအသုံးပြုခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီမှာဆိုရင်နောက်ထပ်ဇယားကွက်လေးတစ်ခုအမှန်ချစ်ပေးရမှာဖြစ်ပါတယ်ဒီမှာ import tag ဆိုတာရှိရသူကိုဇယားလေးချစ်လိုက်မယ်ချစ်ပြီးရင်ကျွန်တော်တို့ကဒီပြန်ထွက်လိုက်မယ်ပေါ့နော် okay ထွက်လိုက်တာနဲ့ကျွန်တော်ဒီမှာဆိုရင်ဒီမှာဥမိုးလက်ရေးဆိုတဲ့ font လေးကဆိုရင်ရောက်နေမှာဖြစ်ပါတယ်သူ့ကိုအဲ့ခါမှာမိတ်ဆွေကတစ်ချက်နှိပ်လိုက်ပါနော်ဒါဆိုရင်ကျွန်တော်တို့ဒီမှာခုနကရိုး font ကနေပေါ့နော်အခုဆိုရင်ဒါဥမိုးလက်ရေးဆိုတဲ့သူ့ရဲ့ font တိုင်းဒါဖြစ်သွားမှာဖြစ်ပါတယ် okay နောက်ထပ်ကောင်တွေကိုကျွန်တော်သုံးချင်တယ်ဆိုရင်တော့ view of font တွေကိုပြန်ဝင်ပါနော်ပြန်ဝင်ပြီးတော့ကျွန်တော်တို့ဒီမှာ import tag ကိုနှိပ်ထားဖြစ်တဲ့အတွက်မိတ်ဆွေခုနက download ဆွဲခဲ့တဲ့များဟာတွေအားဆိုရင်ဒီထဲမှာပေါ်နေမှာဖြစ်ပါတယ် okay ဒါဆိုရင် browse ရဲ့ပုံစံဖြစ်သွားတယ်ဒါကတော့ English font ပေါ့နော်ခုနကကျွန်တော်ဒီနှစ်ခုပဲဒါသုံးပြရမှာပေါ့နော်မိုးလည်းရေးထားပဲထားလိုက်မှာ okay ဒါဆိုရင်မိတ်ဆွေကကျွန်တော်တို့ဒီဗီဒီယိုဒီမှာပေါ့နော်ဒါလိုသလိုကိုယ့်ရဲ့မြန်မာ font တွေကိုဒီခုနကကျွန်တော်ပေးလိုက်တဲ့ Zfont တွေကနေမှပါဝင်တဲ့မြန်မာ font တွေမြန်မာ font တွေကိုယူသုံးပြီးတော့ပေါ့နော်ကိုစင်ပြသလိုကိုဗီဒီယိုကိုစိတ်ကြိုက်ဖန်တီးလို့ရသွားမှာဖြစ်ပါတယ်okay ဒီနေ့မှာဆိုရင်တော့မိတ်ဆွေတို့ကိုကျွန်တော်ကဒီ Alight Motion မှာပေါ့နော်မိတ်ဆွေတို့ရဲ့ဗီဒီယိုတွေကိုဖန်တီးတဲ့အခါမျိုးမှာဆိုရင်ကျွန်တော်မြန်မာ font လှလှလေးတွေကိုအသုံးပြုခြင်းတဲ့သူတွေအတွက်ကျွန်တော်ကဒီနေ့ဒီဗီဒီယိုလေးကိုလုပ်ပေးလိုက်ခြင်းဖြစ်ပါတယ် okay အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် lesson တွေမှာပြန်လည်တွေ့ကြအောင်ပါဗျာ bye bye see you next video အားလုံးကိုကျေးဇူးတင်ပါတယ်ဗျ